ဒီမှာဒီမိုင်းကိုလှုပ်တဲ့အများကြီးပြန်လှုပ်လာတယ်စီးရီးတွေရောအခုဆိုကောမာရှယ်ရယ်ပွဲသက်တွေအများကြီးပြန်လှုပ်လာတော့ပျော်လဲပျော်တယ်အရင်အဓိကတော့အဖေ့ကိုကျွန်တော်တို့ကတည်းကပြန်လှုပ်ကြွေးနေတာလေအမေမရှိတော့အခုဆိုအဖေ့ကိုပြန်ပြီးတော့ဒါကိုရှာတိုင်းဟာလေးနဲ့ပြန်ပြီးဒါအဖေ့ကိုပေးလို့ရရေပေါ့နော်အဲ့ဒါဒါတကယ်ရန်ဝန်တော့ပါတယ်လို့ဟောမှာသူဒီဒါနောက်နှစ်တော့ထပ်လာအောင်
င်လေးရရင်လည်းကျွေးမယ်ဗျာအဲ့တော့ထပ်မြောင်းလင်းလို့ရပါတယ်လို့ပြောချင်ပါတယ်ဘာတစ်ခုပဲရတာကျွေးမှာပါကျွေးပါအဲ့ဒါကဖိုင်တယ်ဖိုင်တယ်အပေါ်မှာနားလည်းမပြည့်စုံဘူးနော်စိတ်တော်တော်ဖြူစင်းနေလူသားတိတ်မွေးတယ်အင်္ဂလိပ်လိုတွေကျွေးပါတယ်ပတ်သက်ချမ်းသာရင်းနေတယ်တကယ်စင်ပြောတယ်လို့နော်အပေါ်မှာဧဝရတ်နားလည်းအင်္ဂလိပ်လိုတွေလိုချင်တယ်ပြောမယ်ဆိုတော့တော်လို့စိတ်မကောင်းဖြစ်သွားတယ်ဘာလို့တနေ့လုံးထိတ်မှန်နေတာကဲဘာဒီနုံးကြီးဧပြီလသားနာကမှသာပြီးချေချော်သွားတော့ဘာရတော့နီးပြလဲနေတဲ့လူတွေကအပြောထင်တယ်ဘာလို့နီးပြအနေနဲ့သူ့ရဲ့ကိုပွဲတော်ပွဲထဲမှာလူထွက်တဲ့ပုံလို့လူစားလေးတော်လို့အဲ့ဒီနည်းလူတွေတင်ရတော့မာစီတီနဲ့ရှစ်မှတ်အောင်ပြန်လာတာရတော့သူကစက်တာသူပေးချကိုအဲ့လိုမမကလူထွက်ခဲ့မယ်လူသုံးခဲ့မယ်ဆိုတော့ဒီလောက်ထိမသိတိရသူတို့ကောက်ပေးနေတယ်လို့မထင်ဘူးမသိတိရသူကလူတိုင်းနဲ့နေတယ်အမပြန်နေတယ်ကြံနေပါလားအဲ့တော့မရတော့တော့ဝမ်းနေတယ်ဘာလို့ဒီနေ့ကရတော့တော့မြန်နေတာပရီးမီယာလိဂ်ရဖို့ပြောနေတာတော့ဒါပေမဲ့ချေချော်သွားတယ်ဆိုတော့တက်တယ်နော်အဲ့ဒါလည်းဒီနေ့တော့တက်တာတော့ပေါ့အဆယ်နဲ့လို့ရှိရင်စတူဒီယိုကြည့်မယ်လို့ဟုတ်ကဲ့ဘုရားစံတော်နဲ့တက်တာပါစတူဒီယိုနောက်နှစ်တော့ထပ်လာအောင်ပါဘာလို့နောက်နှစ်နောက်နှစ်ဆိုကျွန်တော်တို့က Champion League ရဲ့ထပ်ဝင်သွားရေးဆိုတော့ဒါ Champion League ရရင်ရော Premier League ရခဲ့ရနှစ်ခုလုံးရရင်ကျွန်တော်ကျွေးမှာ Premier League မရရင်လည်း Champion League ရရင်လည်းကျွေးမယ်ဗျာအဲ့တော့ထပ်မြောင်းလင်းလို့ရပါတယ်လို့ပြောချင်ပါတယ်ဘာတစ်ခုပဲရတာကျွေးမှာကျွေးပါအဲ့ Champion League Premier League ရပါလားကျွေးမှာဘာတစ်ခုပဲရတာဘာတစ်ခုပဲနိုင်ငံအဝေးရှုံးနေပြီကိုကတော့အာဆင်နယ်အာဆင်နယ်ပဲဒီစပစ်ကတော့ရောကြောင်မသားဘူးမြန်မာအပိနေပါမယ်အာဆင်နယ်အဖေနဲ့တိုင်းငယ်ငယ်တည်းကအဖေကအာဆင်နယ်ဆိုတော့ကျွန်တော်လည်းအာဆင်နယ်တမီတားဆိုလို့ဖြစ်လာတာပေါ့နော်အဲ့ဒါကြောင့်အာဆင်နယ်ဖန်နေအားမငယ်ပါနဲ့လို့နောက်နှစ်ချိန်ကျွန်တော်ပြန်လာမှာပါလို့ဟုတ်စတူဒီယိုလာညှော်လင်းလို့ရညှော်လင်းလို့ရပါတယ်အမကျွန်တော်ကကျွန်တော်အဓိကဘောလုံးကကျွန်တော်အပတ်စဉ်ကစားပြစ်တယ်ပေါ့နော်ကြာမင်းနိုင်ကစားပြစ်တယ်ပြီးတော့ကျွန်တော်ရေကူးရတော့ကျွန်တော်တဘောကြာတယ်ပြီးတော့ဒီချက်တောင်ရိုက်တာကိုလည်းကျွန်တော်စိတ်ဝင်စားတယ်ပေါ့နော်ဟုတ်ကဲ့ခင်ဗျအဓိကဘောလုံးကတော့ကျွန်တော်တိုင်းငယ်လေးကကြည့်တော့ဒါအရန်ကန်ကျွန်တော်ဒါကိုကိုတိုင်းကန်ပြစ်တယ်ပေါ့နော်ဒီချက်တောင်ရိုက်တာဘာလို့ဆိုလဲသူများရိုက်တာပေါ့ကျွန်တော်ရိုက်ရှင်တော့အဲ့ဒါနဲ့ဝင်ရိုက်ပြစ်တယ်ဒီကူရဆိုရင်လည်းဒါရေကူရကောင်းဟိုကောင်းကျွေးအများကြီးပဲလေအရက်လက်ရှိတယ်ပြီးတော့ဒီ exercise လေးဖြစ်တယ်ပေါ့နော်အဲ့တည်းကြောင့်ပါခင်ဗျဟုတ်ကျွန်တော်ဘောလုံးကလည်းဥပက crazy ဖြစ်ခဲ့တယ်ဆိုတော့လူငယ်လေးတွေကစက်ကံလို့ရတယ်သူတို့ဘောလုံးကံဥပကလိုက်ကံပေါ့နော်သူတို့ညီသူ့ကိုယောက်လေးတွေနောက်သူတဲ့ဆိုတော့ညီကိုဘုံဘွယ်ချင်ပါသူတို့အိမ်ကမှာသူ့လိုက်ဘောလုံးအသိန်းသာတော့ရှိကြပါ့မယ်အဲ့ဒါမို့သူတို့ငယ်လေးကစားလာသူတို့အချင်းပါပါဘောလုံးကနောက်ကရေကူးရတော့လေသူ့ကိုစနစ်ပြက်ကူတော့ရေကူးကမှာသွားတင်ပြီးတယ်ဆိုတော့သူကစနစ်ပြက်ရေကူးတတ်သွားတော့ဘောလုံးသူတကယ်တော့ဒီကြုံညာရောတော်တော်များရှိပေါ့နော်ဒါပေမဲ့တဘောမကြောက်ဘူးဆိုတော့မရှိပါဘူးသူကသူအကောင်းဆုံးပြောခဲ့တာပဲလေအဲတော့တော်တော်များများတော့တဘောကြောက်ပါလေတဘောမကြောက်တော့မရှိပါဘူး CTC စမှာလည်းသူအရန်ကိုတူးသားတာပါသူစအပိုင်းတကနေရောအပိုင်း16တိရောသူကရရမယ့် episode တိုင်းမှာသူကဇာတ်လမ်းကိုပတ်ပြီးတော့သူကစိတ်ကိုမြုပ်ကိုသူရင်ပင်းတာပေါ့နော်ဒီမှာအဲ့မြုပ်ကိုရအောင်ပင်းทำไรมาตัวเดือดสนนะครับตัวเดือดสนนะย่อเดียวก็ยังก้าวมาเลยทุกเนี่ยตัวหนูย่อได้คําตะแกกูหนูตื่นอยู่ตะแกกูแม่ยิอสิทธิ์เนี่ยหนูอยู่แล้วแกก็ซ้อมยังปิดไปมาตบจับโหตัวที่สกาโหลักษณะไปสุดแล้วเนาะพี่เหนื่อยถั่วเยอะเลยสรุปตัวเนี่ยโหว่าซ่าเลยเนาะชูตีมาปูโหว่าซ่าเลยโหเราซีซั่นอ่ะเฉยดียอมซีซั่นอ่ะแล้วพวกเราคีตั้วโหเปลี่ยนเอาคีตั้วให้ဒီရတီဆိုဆောင်းလို့နွေးတယ်လို့မမိအောင်လည်းလုပ်ရတာပေါ့။နောက်သူလိုအပ်မဲ့ဆေးတွေပေါ့နော်။အခုလိုပြင်ဆင်ပြီးတော့ကျွန်တော်သွားတယ်။နောက်တစ်ခါဟိုရောက်တော့လေသူအပိုင်းတစ်ခုရိုက်မယ်ဆိုရှင်အဲ့ဒီညမှာသူကဒီ script ကိုပြန်ဖတ်ပေးတယ်။အဲ့မဲ့သူသားဒီနေရာကတော့အရေးကြီးတယ်။ဒါလေးကမင်းတေချာလုပ်ရမယ်။အဲ့လိုသူပြောပြတာပေါ့နော်။အဲ့တော့သူတောင်းပန်ပြီးပါလေ။အော်အဲ့တော့ Champion League
ဟုတ်ကဲ့ကျေးဇူးပါ